السلام علیکم ورحمۃ اللہ وبرکاتہ وجے میں میاں بودو شے میاں تھان دو برکہ منگلا پھیا پھیا چاو پا دے چاو ادما ہو سو سمو گاؤں ٹاؤں پہ بارے چنو گا رو محمد اسلام اما نام نی نی ا رو اوے ماں پھ بارے چنو گا دی پلی نے پاندی وین اٹوے ما گے زین بوا کرے گا یکھو چھیں تی سی بھی لا گے را پھ بارے پلی ما سو لوشن لے ကဘကဒုတိယဥစ္စာအနေနဲ့တောင်းဝန်ထမ်းဆောင်နေတဲ့လူဖြစ်ပါတယ်။ပန်းဒီပလီရဲ့တမိုင်းကြောင်းကိုပြောရမယ်ဆိုလို့ရှိရင်ဒီပလီမဆော့ခင်ကတမိုင်းကိုလည်းအနည်းငယ်ပြောပြမှပြည့်စုံမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်။ဒီပလီဆောက်တဲ့1868ခုနှစ်မတိုင်ခင်မှာဒီမြန်မာပြည်မန္တလေးမင်းနေပြည်တော်မှာမင်းတို့မင်းတရားကြီးအောက်ဆုံးနေတဲ့အချိန်ဖြစ်ပါတယ်ထို့အတူပဲတရုတ်ပြည်ယူနန်နယ်မှာဆူလ်တန်ဘင်ဘွဲခန်တူဝင်းရှင်ကိုမင်းအောက်ဆုံးနေတဲ့အချိန်ခါဖြစ်ပါတယ်အဲ့ဒီအချိန်ခါမှာဒီတရုတ်ယူနန်နယ်ဗမာပြည်ဟာကုန်သွယ်ရေးလမ်းကြောင်းရှိပါတယ်အဲ့ဒီကုန်သွယ်ရေးလမ်းကြောင်းကိုဒီလားကုန်တယ်လို့လားကုန်တယ်တွေကနေပြီးတော့ဒီအသွားလာပြူပြီးတော့အကုန်တွင်နေကြရဖြစ်ပါတယ်အဲ့ဒီလာကုန်တွေထဲမှာလည်းပန်းသေးတွေကအုပ်စုတစုအနေနဲ့ပါဝင်ပါတယ်အဲ့တော့ကျွန်တော်တို့လာကုန်တွေဒီမန္တလေးမင်းနေပြည်ကိုရောက်လာတဲ့အခါမှာဒီတဲခိုဘွားအတွက်မင်းတို့မင်းနေရာကြီးကနေပြီးတော့တနေရာကိုချထားပေးပါတယ်အဲ့ဒီနေရာကတော့ကျွန်တော်တခြားတရုတ်တွေနဲ့အတူပန်းသေးတွေကနေပြီးတော့ဒီသူတို့အုပ်စုလိုက်အဲနေရာယူပြီးတော့စခန်းချပြီးတော့နေကြတယ်အဲ့ဒီကနေမှ30နန်းတွင်းကိုသူတို့ကုန်ကူးတန်းဖို့ပါသူတို့တွားကြတယ်အဲ့လိုနဲ့အစီအပြေနေထိုင်ရင်ကျနေထိုင်ကြရင်နဲ့တစ်ချိန်မှာတော့ပန်းသေးတွေနဲ့တေတွေအဲရံပွဲတစ်ခုဖြစ်ပါတယ်ခက်ရံဖြစ်ပြီးတော့အလားတရားတွေတော်တော်များများဖြစ်ကြပါတယ်အဲ့ဒီခါမှာမင်းတို့မင်းတရားကြီးကတိသွားတဲ့ခါကျတော့အမဖြစ်ချေတော့ဘူးဒီအုတ်စုနစုတော့ခွဲပြီးမှနေရာချထားပြီးမယ်နေရာချထားပြီးမှဖြစ်တော့မယ်ဆိုပြီးတော့ပန်းသေးတွေကိုအခုကျွန်တော်ဒီပန်းသေးပလီရှိတဲ့နေရာမှာကျွန်တော်နေရာချထားပြီးခဲ့ပါတယ်အဲ့တော့ပန်းသေးတွေကဒီယူနန်နဲ့ယူနန်ပြည်နဲ့ဒီမန္တလေးမင်းတီမျိုးကိုကူးတန်းကြတဲ့အခါမှာစခန်းအဖြစ်အခုပန်းသေးပလီရှိတဲ့နေရာမှာသူတို့ပထမဦးဆုံးအနေနဲ့စခန်းချခဲ့ကြတာပါအဲ့လိုစကန်ချိုင်းနဲ့ကြာလာတဲ့အခါမှာပန်းသေးတွေအတွက်နမတ်ခေါ်ဝတ်ပြုဖို့အခက်အခဲနေရာရှိလာတယ်။အဲ့ဒီအခါမှာဒီပန်းသေးတွေကနေပြတော့သူတို့မင်းတို့မင်းတရားကြီးကိုသွားပြတော့ရှောက်ထားတယ်။သူတို့အဆအဆအရာသူတို့ဒီမင်းတို့မင်းတရားကြီးပေးသနာတော်မူတဲ့ဒီနေရာအဆင်ပြေတဲ့အကြောင်းဒါပေမဲ့လို့သူတို့ဝတ်ပြုဖို့နေရာအနေနဲ့အခက်အခဲရှိတဲ့အတွက်ကြောင့်မလို့ဒီနေရာမှာပဲပလီတလုံးစောက်လို့ဖို့မင်းတို့မင်းတရားကြီးအနေနဲ့ခွင့်ပြုပေးသနာတော်မူပါလို့အန္တရာယ်လျှောက်တင်တဲ့အခါမှာမင်းတို့မင်းတရားကြီးကလည်းသဘောထားကြီးစွာနဲ့ပဲဒီပန်းသေးပလီကိုစောက်ပါဆိုပြီးတော့ခွင့်ပြုပေးလိုက်တယ်အဲ့ဒီအခါမှာယူနန်ပြည်နယ်မှာရှိတဲ့ဆူဒန်ဘီရင်ဘွဲခန်တူဝင်းရှုမင်းဟာသူ့ရဲ့တပည့်ဘုံမူကြီးမာတူတူကိုနော်မလေးမင်းနေပြည်ကိုလှုပ်ပြီးတော့ပန်းသေးပြည်ကိုဦးစီးဦးဆောင်ပြုပြီးတော့တိဆောက်စေခဲ့တယ်အဲ့ခါမှာတိဆောက်တဲ့ခါမှာ1868ခုနှစ်မှာတိဆောက်ပြီးစီးခဲ့တယ်အဲ့လိုတိဆောက်ပြီးစီးတဲ့ခါမှာလည်းဖွင့်ပွဲအနေနဲ့သူတို့ပွဲလမ်းတပင်ဘဘောမျိုးဖတ်တရားတွေပဲဖတ်ပြီးတော့ဒီအကျွေးမွေးတွေနဲ့ခန္ဓာကြည့်တဲ့သွားပြုလုပ်ခဲ့တယ်ခုမြင်နေရတာတော့မန္တလေးမြို့ကပန်းသေးပလီဖြစ်ပါတယ်။ခုတက်ကြတဲ့အနေနဲ့ကြည့်မယ်ဆိုလို့ရှိရင်1868ခုနှစ်ကစတင်တည်ထောင်လာခဲ့တာပါနှစ်ပေါင်း150ရှိပါပြီ။မန္တလေးမြို့မှာပလီ60ကျော်ရှိတဲ့အထက်ကရှေးဟောင်းအကြဆုံးပလီထဲမှာတစ်လုံးပါဝင်ဖြစ်ပါတယ်ခင်ဗျာ။နှစ်တရာပြည့်အခမ်းအနားကိုလည်းဒီပန်းသေးပလီမှာပဲကျွန်တော်တို့ဒီစီကားတိုက်မယ်ဆိုတာကျင်းပခဲ့တယ်ကြောက်စာတွေပါတွေထူခဲ့တယ်အချာခင်ကာလမှာအကြောက်လာမဲ့
နှစ်150ကိုလည်းကျွန်တော်တို့ဖန်ဒီပလီယာနေပြီးတော့ဥစည်းရပြုပြီးတော့ခန္ဓာရောပြုလို့မှာပဲဖြစ်ပါတယ်အစီအစဉ်ရှိပါတယ်အဲ့တော့ကျွန်တော်ဒီနှစ်150အတွင်းမှာဖန်ဒီပလီကြီးကရေရှည်တည်တန့်စာနဲ့ရက်တည်နိုင်ခဲ့ပါတယ်ကျွန်တော်တို့ဒီအနီးပအဝင်မှာရှိတဲ့အနီးနားပအဝင်ကျင်းမှာရှိတဲ့သူများနဲ့လည်းကျွန်တော်တဟဆဒဖြစ်စွာနေထိုင်ခဲ့ကြပါတယ်ဒီတခြားဘာသာဝင်တွေရဲ့မင်္ဂလာခန္ဓာတွေအလှပွဲတွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်ပန်းသေးတွေနဲ့တွားရောက်ပြီးတော့အားပေးကြပါတယ်ကျွန်တော်တို့ကပန်းသေးတွေရဲ့အမှုဘဝတူနဲ့တူချစ်ချင်ရင်းနှီးစွာပေါင်းစည်းနေထိုင်ရေးပဲဖြစ်ပါတယ်ကျွန်တော်မန္တလေးမြို့မှာပန်းသေးပလီကြီးကကျွန်တော်တို့အထင်ကြီးအတိရှိတယ်လို့ပဲတခြားမြို့တွေမှာလည်းကျွန်တော်တို့ပန်းဒီပလီတွေရှိပါတယ်ဥပမာဖြစ်သူဝင်ရလမ်းကြောင်းလိုက်ကျွန်တော်တို့ဒီမြောက်ပိုင်းရှမ်းပြည်မှာဆိုလို့ရှိရင်ကျွန်တော်တို့တာယန်လာရှူမြို့တွေမှာပန်းဒီပလီရှိပါတယ်ဝါပြည်နယ်မှာဆိုလို့ရှိရင်လည်းပန်းဒီပလီရှိပါတယ်အဲ့လိုပဲတောင်ပိုင်းရှမ်းပြည်မှာဆိုလို့ရှိရင်လည်းတောင်ကြီးကျိုင်းတုံတာချီလေးဒီပန်းလေးပလီရှိပါတယ်ထို့ဒီပဲတခြားမြို့နယ်များဖြစ်တဲ့မုတ်ကုတ်ရန်ကုန်စတဲ့မြို့တွေမှာလည်းပန်းသေးတွေဟာအကုန်လုံးပြန့်နှံ့နေထိုင်နေကြတာဖြစ်ကြပါတယ်နောက်လာမယ့်ကာလတွေမှာလည်းပန်းသေးတွေဟာကျွန်တော်တို့ဒီပမာပြည်ရဲ့ဥပဒေအတိုင်းကျွန်တော်တို့တိုင်းနာကျင့်သုံးနေထိုင်ပြီးတော့တခြားဘာသာဝင်တွေနဲ့လည်းရှိခိရင်းနှီးစွာနေထိုင်သွားမယ်ဆိုတဲ့အကြောင်းပြောကြရင်လည်းဒီကုန်ရှုပ်ပါတယ်